မကွေးတိုင်းဒေသကြီးမင်းမှုခရိုင်စလင်းမြို့နယ်ထွေထွေအုပ်ချုပ်ရေးဦးဌာနရုံးပရမယာစီဝေခမ်းမဆောင်တွင်စတေမဆနေရနေ့နနေ့ရှိနိုင်30ချိန်ကမြို့နယ်ထွေထွေအုပ်ချုပ်ရေးဦးဌာနမှရက်ွက်ခြေပြုဖွဲ့ဝင်များအားလူကုန်ကူးမှုဒါစီနင်းနင်းရေးဆိုင်ရာသိပညာပေးတဲ့နန်းကိုဖွင့်လှစ်ခဲ့ပါတယ်အခမ်းအနားတွင်မြို့နယ်လူကုန်ကူးမှုဒါစီနင်းနင်းရေးဆိုင်ရာသိပညာပေးတဲ့နန်းတွင်မြို့နယ်လူ
ထို့နောက်မြို့နယ်လူကုန်ကူးမှုတာစီကာကွယ်ရေးအဖွဲ့ခေတ္တဒုတိယရဲမှုကြီးကျော်ခိုင်စိုးကလူကုန်ကူးမှုနဲ့လူမောင်းကူးမှုနိုင်ရှင်များအကြောင်းကိုပြောကြားတော့ခဲ့ပြီးနောက်ဥပဒေအရရှိဦးရန်အောင်ကလူကုန်ကူးမှုနဲ့ပတ်သက်သည့်ဥပဒေများကိုတင်းနန်းနာတင်းနန်းသူများနားလည်သဘောပေါက်အောင်ပါဝါပွိုင်များဖြင့်အကြေတဝင့်ရှင်းလင်းပြောကြားခဲ့ရာတရားတော်ကြားသည့်တင်းနန်းနာများအားလုံးမှာစိတ်ပါဝင်စားစွာကြည့
ဆက်လက်၍စမကျွမြို့နယ်စခန်းမှူးမှလူကုန်ကူးခံရမှုနှင့်ပတ်သက်၍ဆိုးကျိုးများလူကုန်ကူးခံရအောင်သတိပြုရှောင်ရှားရမည့်အချက်များလူကုန်ကူးခံရခြင်းကြောင့်ဖြစ်ပေါ်လာသည့်စိတ်တပယ်ဆိုင်ရာနှင့်ရုပ်ပိုင်းဆိုင်ရာဆိုးကျိုးများနှင့်လူကုန်ကူးမှုဒါစီနှိမ်နှင်းရေးဥပဒေများကိုအသိပညာပေးပြောကြားခဲ့သည်အဆိုပါသင်္ဍန်းဖြစ်သည့်ရက်ရွာအခြေပြုဖွဲ့ဝင်များအားလူကုန်ကူးမှုဒါစီနှိမ်နှင်းရေးဆိုင်ရာဒီပညာပေးသင်တန်းကိုစက်တင်ဘာ12ရက်နေ့နဲ့8နာရီ30ချိန်မှာ7နာရီထိနေ့လယ်တနာရီမှ3နာရီ30ချိန်ထိစက်တင်ဘာ12ရက်နေ့မှ14ရက်နေ့ထိ3ရက်တာမြောက်သင်ကြားပို့ချတောင်းမိဖြစ်ပြီးသင်တန်းသို့ကျောင်းဆရာဆရာမများရက်ွက်ကျေးရွာအုပ်ချုပ်ရေးမှူးများနှင့်အဖွဲ့ဝင်များအမျိုးသမီးရေးရာအဖွဲ့ဝင်များမိခင်နှင့်ကလေးစောင့်ရှောက်ရေးအသင်းအဖွဲ့ဝင်များစလင်းစမကျွမျိုးချက်ချင်းဤတပ်ဖွဲ့ဝင်များနှင့်စုစုပေါင်းသင်တန်းသားတက်ရောက်သူ90ဦးတို့တက်ရောက်ခဲ့ကြတယ်လို့သိရှိရပါတယ်ဒီတဲ့ရင်ကိုစလင်းမြို့နယ်ပြန်ကြားရေးနှင့်မြို့သူဆက်ဆံရေးဌာနမှပြုပို့ထားတာဖြစ်ပါတယ်။